Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel နဲ့ပြန်လည်ကြိုဆိုလိုက်ပါရစေအခုဗီဒီယိုလေးကတော့ကျွန်တော်တို့တွေ cryptocurrency တစ်ခုဖြစ်တဲ့ USDT ကို mining လုပ်ပြီးတော့ပြန်ထုတ်လို့ရမယ် website လေးတစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ် Okay website ရဲ့အရင်ဆုံးကျွန်တော် register မှာဆိုရင်ကျွန်တော် user name လေးပါနော်ကိုယ့်ရဲ့ email လေးထည့်လိုက်မယ်ထည့်ပြီးဆိုတာနဲ့ကျွန်တော် password လေးရိုက်မယ်ပြီးရင်နောက်တစ်ချိန် password လေးရိုက်ပြီးရင် payment password နှစ်ခုလုံးပေါ့နော်ပင်6လုံးလေးကျွန်တော်တို့ထားပြီးဆိုတာနဲ့ကျွန်တော်တို့ sign up လုပ်လိုက်ရမှာပဲဗျကျွန်တော်တို့ sign up လုပ်ပြီးသွားရင်ကျွန်တော်တို့ရဲ့ page တွေကိုဝင်သွားမယ်ဝင်သွားရင်အခုလိုမျိုးပုံနေလိမ့်မယ်ဗျကျွန်တော်တို့တွေ ABC ထိုးပြီးတော့ total destroy ဆိုပြီးတော့เนาะကျွန်တော်တို့ဒီ website လေးရကြတော့ ABC coin လေးတွေကိုကျွန်တော်အခြေခံထားရပါတော့တကယ်တမ်းကျတော့လေကျွန်တော် USDT တွေပါပဲဒီမှာတော့အောက်မှာတော့ကျွန်တော်တို့သူ့ရဲ့ cryptocurrency တွေ name နဲ့သူ့ရဲ့ last price ပေါ့เนาะပေါက်စီးကိုကျွန်တော်လာပြပေးရတယ် Bitcoin Ethereum BNB ပြီးရင် Dogecoin ပြီးရင် TRX ပြီးရင်နောက်ဆုံးအောက်ဆုံးမှာသူတို့အလုပ်လုပ်နေတဲ့ ABC coin လေးကိုလာပြပေးရတာပေါ့နော် 0.1 ပေါ့ဒါသူတို့ရဲ့ပေါက်စီးကြီးအဲ့တော့အရင်ဆုံးဒီမှာမိတ်ဆွေများနားလည်အောင်ကျွန်တော် ABC တစ် coin ကိုဘယ်လောက်နဲ့ညီမျှလဲဆိုတော့ကျွန်တော်အရင်ပြမယ်ပေါ့နော်အောက်မှာမြင်ရတဲ့အတိုင်းပဲကျွန်တော်တို့1 ABC တစ် coin ကိုကျွန်တော် 0.1 USDT ညီမျှရပါတော့အဲ့တော့ကျွန်တော်တို့10 ABC coin ဆိုရင်1 USDT ရမယ်အဲ့တဘောမျိုးပါဗျကျွန်တော်တို့ machine လေးကိုကျွန်တော်အရင်ကြည့်ကြမယ်ဒီ genesis လေးရှိရဗျ genesis ဆိုတော့ပြောမယ်ဆို level 0ပေါ့ဗျသက်စာချင်းသုံးတဲ့သူတွေအတွက်ပေါ့အဲ့ဒါကိုဆိုလိုတာသူဆိုရင်လည်းဒီမှာ 2.00 U နဲ့စမယ်အဲ့ဒါကြတော့2 USDT ကိုဆိုလိုတာပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့တွေကစပြီးတော့ဝယ်ရမယ်ဝယ်လိုက်တာနဲ့သူကကျွန်တော်တို့ ABC ဆိုတဲ့ဟာလေး coin လေးနဲ့ကျွန်တော်အလုပ်လုပ်လိမ့်မယ်လုပ်ဖို့ကြာကျန်းကြတော့ရက်90ပေါ့ရက်90နီးပါးလောက်ကျွန်တော်ကြာနိုင်မယ်ပြီးဆိုတော့ total အနေနဲ့ကျွန်တော်တို့43.2 ABC ဆိုတော့ကျွန်တော်တို့ 4.32 USDT ပြန်ရပါမှာဒါလေးကတော့ကျွန်တော်တို့ level 0အတွက်ပေါ့နော်နောက်တစ်ခုကကျတော့ဒီမှာ Genesis level 1 လေးပေါ့ level 1မှာဆိုတော့ကျွန်တော်တို့ 5.00 USDT ကျွန်တော်တို့ဝယ်မယ်ပြီးရင်တော့ 6.8 USDT ကျွန်တော်ပြန်ရမယ်ပေါ့နော်ပြီးရင်ကျွန်တော် total hour ပေါ့နော်ကြာချိန်ကတော့ကျွန်တော်480 hour ဆိုတော့ကျွန်တော်20 day ပေါ့နော်20 day တော့ကျွန်တော်ကြာမယ်အခုဗီဒီယိုလေးမှာတော့ကျွန်တော်2 USDT နဲ့ 5 USDT plan တစ်ခုဝယ်ပြပြီးတော့အပေါ်ဆုံးကကျွန်တော်တို့ open blind box ဆိုတာလေးကိုကျွန်တော်ဝယ်ပြသွားမှာပါကျွန်တော် wallet တွေကိုတွားကြည့်လိုက်ရင်လေဒါကျွန်တော်တို့ရဲ့ balance ကိုပြပေးတာပါတယ်ကျွန်တော် MoneySMS မှာဆိုရင်ကျွန်တော် ABC coin မရှိဘဲနဲ့ USDT coin ကတော့ကျွန်တော်27 USDT recharge လုပ်ထားပါတယ်ကျွန်တော်ငွေသွင်းထားပါတယ်တကယ်လို့ main suite များက USDT coin ကို ABC coin လိုချင်တယ်ဆိုလည်းရတယ်ကျွန်တော်တို့ဘေးနား switch လေးကိုကျွန်တော်နှိပ်ပြီးတော့ဒီမှာကျွန်တော်တို့ change နေပြီးဒီမှာအောက်မှာ USDT ပေါ့နော်အဲ့ဆိုရင်ဒါလေးနှိပ်လိုက်ဆိုတာနဲ့ USDT ကျွန်တော်တို့မှာ$0ရှိရဲ့အခုအဲ့ဒါကျွန်တော်တို့ကအောက်မှာ ABC 100 ABC ကျွန်တော်တို့ရမယ်ပေါ့နော်အဲ့သဘောမျိုးဒီမှာလဲလာပြီးချိန်လို့ရတယ်ဒီတော့ကျွန်တော် plan လေးကိုကျွန်တော်တို့ဝေပြမယ်အဲ့တော့ကျွန်တော် machine လေးကိုနှိပ် voice ဆိုတာနဲ့ကျွန်တော်ပြောခဲ့တဲ့ကျွန်တော်2 USDT မှာ buy လေးကိုကျွန်တော်တို့နှိပ်လိုက်ပါ Okay နှိပ် voice ဆိုတာနဲ့သူပြရတယ်ပေါ့နော် machine price ကကျွန်တော်20 ABC နဲ့စမယ်အဲ့ဒါ2 USDT ဆိုတော့ပြီးဆိုတော့ကျွန်တော်တို့ 43.2 ABC ကျွန်တော်ပြန်ရမယ်ပေါ့နော်ဒီ payment type အနေနဲ့ဆိုရင်တော့ကျွန်တော် USDT အနေနဲ့ပဲပေးမှာ Okay အဲ့တော့ရာပြီးသွားပြီဆိုတော့ကျွန်တော်က buy လေးကိုနှိပ်လိုက်ဗျဒါဆိုရင် use 2.00 U ကိုဝယ်ဖို့အတွက်အသုံးပြုမှာလားလို့မေးတာပါကျွန်တော်က submit နှိပ်လိုက်မယ် Okay ဗျဒါဆိုရင် pay ဆက်ပြပါပြီဒါဆိုရင်ကျွန်တော် Genesis ပေါ် level 0မှာကျွန်တော်တို့ invest လုပ်လာတာကျတော့20 ABC ပေါ့နော်20 ABC coin လေးကျွန်တော် invest လုပ်လာတယ်သတ်မှတ်ထားတဲ့အချိန်ရောက်ပြီဆိုတာနဲ့ကျွန်တော်တို့ကိုယ့်ရဲ့အကျိုးမြတ်ကျွန်တော်ပြန်ရမယ်ပေါ့နော်ဒီသဘောမျိုးပါအဲ့တော့ကျွန်တော်နောက်ထပ်တစ်ခုဖြစ်တဲ့ကျွန်တော်5 USDT လေးကိုကျွန်တော်ထပ်ပြီးတော့ဝယ်ပြမယ်5 USDT ပြီးဆိုတော့လည်းကြာချင်းကျွန်တော်480 hour ပေါ့နော်အဲ့ချိန်ကြာချင်းရှိမယ်ပြီးဆိုတော့လည်းကျွန်တော်ဒီ buy လေးကိုနှိပ်လိုက်မယ်ဒါဆိုရင်လည်းကျွန်တော်ခုနလိုပဲကျွန်တော်တို့50 ABC ကနေကျွန်တော်တို့စရတယ်စိုက်ပွဲဆိုတာနဲ့အောက်မှာ68 ABC ကျွန်တော်ပြန်ရမယ်ပေါ့နော်အဲ့ဒီပုံမျိုး payment type ကလည်း USDT ပဲအဲ့မှာကျွန်တော် buy လိုက်မယ်ပြီးရင် submit ဒါဆိုရင် pay ဆက်ပြရပြီပေါ့နော်အဲ့တော့ခုနလိုပဲ Genesis level 1မှာဆိုရင်ကျွန်တော်480 hour ပေါ့အဲ့ဒါနဲ့ကျွန်တော်စောက်လိုက်ရုံပဲသူ့ရဲ့သတ်မှတ်ချိန်ပြည့်ပြီဆိုတာနဲ့ကျွန်တော်တို့ invest ရတဲ့ amount ပြင်အကျိုးမြတ်ကိုပါကျွန်တော်တို့ပြန်ပြီးတော့ withdraw ထုတ်လိုက်ရမယ်ကျွန်တော် video လေးအဆုံးမှာလဲကျွန်တော်မိတ်ဆွေများနားလည်အောင် withdraw လေးကျွန်တော်ထုတ်ပြထားပါမယ် Okay ကျွန်တော်တို့
2 USDT ရော5 USDT ရောကျွန်တော်တို့ဝယ်ယူရဖြစ်တဲ့အတွက်ကြောင့်ကျွန်တော်နောက်ဆုံးမှာဖြစ်တဲ့ open blind box တွေကျွန်တော်ဖောက်ပြမယ်ကျွန်တော်တို့ကဒီ open blind box တွေဖောက်ဖို့အတွက်10 USDT လိုမယ်အဲ့သဘောမျိုးအဲ့တော့ကျွန်တော်တို့စပြီးတော့ open ကြည့်အောင် open blind box ပြီးရင် use 10 USDT to buy submit congratulations Genesis 2ပေါ့နော်ကျွန်တော်က level 2လေးရတယ်ပေါ့ level 2လေးရတဲ့အတွက်ကြောင့်အခုလို Genesis 2လို့ဝင်သွားမယ်အဲ့မှာကျွန်တော်10 USDT ရပါတယ်ပေါ့နော် okay အဲ့ဒါကျတော့ကြာချိန်နေလဲဆိုရင်ကျွန်တော်904နာရီ21 day လောက်ကြာမယ်ပေါ့နော်ပြီးပြီဆိုတော့ကျွန်တော်အကျိုးမြတ်အနေနဲ့ 138.6 ABC coin လေးကျွန်တော်ပြင်ရမယ်ပေါ့နော်အဲ့တော့ဒီ plan box လေးထဲမှာလည်းမိတ်ဆွေများ level 1 2 3 4ပေါ့နော်ဒါလေးကိုကျွန်တော်တို့နားလည်တော့ပေါ့ရမယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ကျွန်တော်တို့ withdraw လေးကျွန်တော်ထုတ်ပြမယ် withdraw လေးထုတ်ဖို့အတွက်ကျွန်တော်တို့ wallet တွေကိုတွားလိုက်ပါ wallet တွေကိုတွားပြီးတော့ကျွန်တော်တို့ withdraw နှိပ်မယ် okay withdraw မနှိပ်ခင်မိတ်ဆွေများကို address မထည့်ရသေးဆိုရင်လည်းအခုလိုအဆက်လေးကိုကျွန်တော်တို့နှိပ်ပြီးဆိုတာနဲ့ modifying address ကိုကျွန်တော်တို့နှိပ်လိုက်တာနဲ့ကျွန်တော်တို့ထည့်ရမယ့် address လေးပို့လာပါတော့အဲ့ကြရင်ကျွန်တော်တို့ withdraw လုပ်ချင်တဲ့ address လေးကျွန်တော်တွားရိုက်ထည့်ပေးလိုက်ပါ okay ပြီးသွားပြီဆိုရင်တော့ကျွန်တော် withdraw ပြန်လုပ်ရမယ် withdraw နှိပ် withdraw နှိပ်ပြီးသွားရင်ကျွန်တော်အပေါ်မှာတော့ကျွန်တော် TRC20 လမ်းကြောင်းပြရမယ်ပြီးရင်ကျွန်တော်တို့ရဲ့ address လေးကိုလည်း automatic ထည့်ပြီးသားဖြစ်မယ်ပြီးပြီဆိုတော့အောက်မှာကျွန်တော်တို့ထည့်ခြင်းနဲ့ကျွန်တော်တို့ထုတ်ခြင်းနဲ့ USDT အမောက်ကိုထည့်ပြီးရင်ကျွန်တော် withdraw fee အနေနဲ့ကတော့သူတို့တွေ 3% ယူရပါကျွန်တော်တို့ 3% ယူမယ်အဲ့တော့ကျွန်တော်တို့ 9.7 ကျွန်တော်တို့ပြင်ရမယ် minimum အနည်းဆုံးထုတ်လို့ရတဲ့ပမာဏကတော့2 USDT ပေါ့နော်ပြီးရင်ကျွန်တော်တို့ business hour ပေါ့နော်ကျွန်တော် withdraw ထုတ်ပြီးရင်ကြာခြင်းကတော့ကျွန်တော်တို့တရက်နီးပါးတော့ကြာမှာပြောရပြ okay ပြီးပြီဆိုတော့ကျွန်တော်တို့ submit နေကြည့်မယ်နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော် waiting for the administrator to review for you ပေါ့နော်ကျွန်တော်တို့ရဲ့ withdraw ကိုသူတို့ရဲ့ website administrator တွေက review လုပ်နေရဆိုတော့ကျွန်တော်တို့လာပြောပေးထားတယ် withdraw ထုတ်ပြီးချင်းကျွန်တော်မိနစ်20ကြာပြီးတဲ့အချိန်မှာ Binance အနေကျွန်တော်တို့ထုတ်ခဲ့တဲ့10 USDT ကျွန်တော်ရောက်လာရဆိုတော့လာပြပေးရတယ်ပေါ့နော်ဒီမှာ 9.7 ဆိုတော့ fee အနေနဲ့ကျွန်တော် 3% ပေးရတယ်အဲ့တော့ 9.7 USDT ကျွန်တော်တို့ရောက်ရှိပြီ okay ပြဒါလေးကတော့ကျွန်တော်တို့ဒီ website လေးထဲမှာ USDT ကို mining လုပ်ပြီးတော့ကျွန်တော် invest လုပ်မယ်ပြီးရင် withdraw ဘယ်လိုပြန်လုပ်ရလဲဆိုတော့ကျွန်တော်ပြောပြတာပါမိတ်ဆွေများလည်းကျွန်တော်တို့ send လုပ်ကြည့်ခြင်းနဲ့ဆိုရင်လည်းကျွန်တော်ရဲ့ video လေး description မှာကျွန်တော် link နေချပေးရပါတယ်အဲ့ဒါနဲ့ design လုပ်နိုင်တယ်ပြီးရင်ကျွန်တော်ရဲ့ channel မှာနောက် video တွေထည့်တင်နိုင်သိရှိဖို့အတွက်ကျွန်တော်ရဲ့ channel ကို like and subscribe လုပ်ပေးပါနဲ့ဟုတ်မိတ်ဆွေများအားလုံးကျေးဇူးများတင်ပါတယ်ဗျ